2019ခုနှစ်ဒီလိုနေ့မှာဗောနော်ကျွန်တော်တို့ကိုခွဲခွာသွားတဲ့အဆိုတော်ခိုင်ထူးကိုခိုင်ထူးကိုအောင်မေတတိယရတဲ့အနေနဲ့ကျွန်တော်ဒီနေ့အဲသူ့ရဲ့တခြင်းလေးတစ်ပုဒ်ကိုခင်ဗျားတို့နဲ့ကျွန်တော်နဲ့နည်းနည်းလေးအတူတူပြန်ပြီးတော့နားဆင်ခံစားဖို့အတွက်ဒီဗီဒီယိုလေးကိုအာလောက်လိုက်ခြင်းဖြစ်ပါတယ်။တခြင်းကတော့တစ်ချိန်တုန်းက hit ဖြစ်ခဲ့တဲ့သူ့ရဲ့တခြင်းတစ်ပုဒ်ပဲ။သို့တော့ကျွန်တော်တို့ဒီရွှေလယ်တိုင်းတို့ဟိုခတ်တာတို့ချစ်လာစသဖြင့်ပေါ့နော်။အဲ့တခြင်းတွေနဲ့စာလို့ရှိရင်တော့သူကအဲ့တခြင်းတွေလောက် hit မဖြစ်ဘူးဆိုတဲ့ရွှေလယ်တိုင်းတို့ဘာလို့ကျွန်တော်တည်တဲ့အတိုင်းပဲကျွန်တော်နည်းနည်းလေး like ဆိုရတာဟိုပူပြီးတော့ဟိုပေါ့နော်ပူပြီးတော့အာလွယ်တယ်ဆိုတဲ့ခါကျတော့အားလုံးက like ဆိုကြတာပေါ့ဒီတခြင်းကကျွန်တော်ဘယ်လိုလဲဆိုတော့သူ့ရဲ့ဟို flow ကို like ဆိုရတာခက်တယ်ပြီးတော့ဒီ guitar chord ပေါ့နော်ဒီသွားတဲ့ဟိုသူ့ရဲ့ဒီ range လုပ်ထားတာလည်းနည်းနည်းလေးဟိုတီးရတာအဲ့လောက်ကြီး straight forward မဖြစ်ဘူးပြီးလို့ရှိရင် key ကလည်းမနည်းလေးမြင့်တယ်ဗျတော်လေးမြင့်တယ်ဆိုတော့တုံတုံ like မဆိုပြကြဘူးပေါ့နော်မပေါက်တာမဟုတ်ဘူးသူလုံးဝ hit ဖြစ်ခဲ့တဲ့တခြင်းတစ်ပုဒ်ပဲဆိုတော့ကျွန်တော်နည်းနည်းလေးနားထောင်ကြည့်မယ်ဒီတခြင်းလေးကိုနော်အရင်ဆုံးလေးကြိုက်တယ်ဗျ။ဟိုဟောပေါ်တော့စာသားဆိုတာတည်းသူ့ရဲ့ဒီ music arrangement သူဖန်တီးထားတဲ့အဲ့ဒီဒီသူဟာကိုတော်တော်လေးသဘောကျတယ်။ထူးခြားချက်တစ်ခုကဘာလဲဆိုတော့ဒီသချင်းကသူ့ရဲ့ time signature ကသူက irregular time signature လို့ခေါ်တယ်။သူက7 8နဲ့သူကစထားတာ။နော် 4-4 လဲပါတယ်။ကျွန်တော်တို့မြင်နေကြတာ 4-4 ကြီးပဲလို့တောက်လျှောက်သွားနေတာမျိုးတွေမဟုတ်ဘူးသူက7 8ပါတယ်ပြီး 4-4 လဲအဲ့လိုမျိုးသူကအကူပြောင်းလိုမျိုးလေးချင်းလေးတွေသွားတယ်။ဒီ7 8ဆိုတာကျွန်တော်တို့မှဆိုတာတပားမှာ9ချက်ရှိမယ်ဒီ quaver ပေါ့1 2 3 4 5 6 7 1 2 3 4 5 6 7ဆိုအဲ့မှာမှသူက grouping ဘယ်လိုပြောမလဲဒီ accent တချင်းသွားတဲ့သွားလာပုံမူတည်ပြီးတော့အဲ1 2 3 1 2 3 4 1 2 3 4 1 2 3အဲ့လိုမျိုးရေးကြတာမျိုးတွေရှိတာပေါ့နော်သူကဒီတချင်းရဲ့ intro မှာကျတော့အဲသူက EP လေးနဲ့စတာတော့ကျွန်တော်ကပီယန်နိုကဖြုတ်သွားတော့ကျွန်တော် guitar နဲ့ပဲတချက်ဟိုပါပြန်နော်ဆိုတော့တချင်းစမှာကျတော့သူကဘယ်လိုလဲဆိုတော့1 2 3 4 5 6 7 1 2 3 4 5 6 7 1 2 3 4 5 6 7 so dun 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 dun
ကတိပါလေဘယ်လိုပြောမလဲဒီသူ verse ဟိုဘာလို့ကြာတော့မှာ chorus ဆိုဘာလို့ကြာမှာသူ44ကိုသူပြောင်းသွားတာ verse မှာလည်းအဲ့ဒီသွားတော့ပြောတယ်7 8နဲ့44နဲ့တလှည့်စီသွားလို့မျိုးသွားတယ်နော် key ကတော့လေကျွန်တော်ထင်တယ် D flat လို့ကျွန်တော်ထင်တယ်သူ tape kit ဆိုအတန်လေးကတော့ယိုင်နေတယ်ကျွန်တော်အခု guitar ကျိုးလဲကျွန်တော်နည်းနည်းလေး like ပြီးတော့အဲ့ဒီအတန်လေး like ပြီးတော့ညှိထားတာဆိုတော့ကျွန်တော် guitar ကျိုးကလည်းမမှန်ဘူးပေါ့နော်ဒီမှာသူကတခြားတခြားလူမျိုး key ရယိုင်ဆိုတော့ကျွန်တော်ထင်တယ် original က D flat ဖြစ်မယ်အဲ့နောက်ပိုင်း version တွေမှာတော့ C key နဲ့ပြန်ဆိုတာရှိတယ်ဆိုတော့အဲ့လိုမျိုးသွားတယ်ဆိုတော့ဒီဟို chord ကလည်းပြောင်းလဲရလဲဖြစ်သွားနိုင်တယ်เนาะသူက timing ကလည်းလိုက်ရတာ cut ကတင်းတဲ့သိပ်ကိုခက်တဲ့ကြားရဟို chord သွားလာလေးရလဲသူကပြောင်းလိုက်တယ်ကျွန်တော်ရဲ့အတန်တော့တီးခံပေးပါเนาะသွားသွားသွားဆက်သွားမယ်ဆိုလို့ရှိရင်သွားခီယာမနေ့လေးမြင်နေရခီယာလေးဟိုသူသဖြင့်ကိုယ်ခိုင်လူရဲ့တခြင်းနေရသူကဘယ်လိုပြောမလဲလူအများစုလိုက်ဆူလို့ရတဲ့ခီလေးတွေလိုက်ဆူရနေထားလေဆိုဒီတစ်ပုတ်မှာတော့တော်တော်လေးကိုတော်တော်လေးကိုမြင့်တယ်တော်တော်လေးကိုဟိုတုံတုံစိုက်ဆူလို့မြောက်ဒါမှမဟုတ်ကျွန်တော်သွားပြောလို့ပေါ့နော်တချင်းကမပေါက်တာမဟုတ်ပေါက်တယ်ဒါပေမဲ့ live guitar ဝိုင်းမှာညပြောမှဆိုလက်ဖက်ရည်ဝိုင်းဘာဟိုဘာ ride ဆုံးတီးလို့တိတ်မလွယ်တဲ့အမျိုးအစားမှာနော် time signature တွေကလည်းပြောင်းလို့မျိုးတွေဆိုလေပြီးတော့တချင်းကိုနည်းနည်းလေးဆက်ပြီးတော့နားထောင်ကြည့်အောင်နော်I don't ya on do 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 la ကောင်းတယ်ဗျာအဲ့ဒီ tape အတန်ကြောင်နေတာလေကျူနေမညီတယ်အဲ့ဒီဟာနားထောင်ရတာအဲ့ဒါမှတကယ်အနှစ်သူကဟို vintage mood ပေါ့နော်လုံးဝဆိုတော့ကျွန်တော်တို့ဒီနေ့အာနောက်ဆုံးအနေနဲ့ကိုကန်သူဆုံးသွားတယ်2019မှာသူနောက်ဆုံးသူ့ရဲ့ဘယ်လိုပြောမလဲဒီ live ပေါ့နော်သူရဲ့နောက်ဆုံး live လို့လည်းပြောလို့ရတယ်မြန်မာ idol ပေါ့လေဆိုတော့အဲ့မှာသူဆိုသွားတဲ့ div version လေးကိုကျွန်တော်တို့တစ်ချက်အတူတူတကွနောက်ဆုံးအနေနဲ့နားထောင်ကြည့်အောင်เนาะဘယ်လိုပြောသူရဲ့ဟိုနောက်ဆုံးဒီနေ့မှာသူကနည်းနည်းဟောပေါ့ဗျာဘယ်လိုပြောရုန်းကန်ရတာပေါ့အဲ့လိုမျိုးလေးတွေရှိခဲ့တော့ဟိုသူเนี่ยလို personal ခင်မင်းเนี่ยဒီမတ်တင်စာမလို့ကြတော့ဟို
စိတ်စိတ်ထိခိုက်တာပေါ့ဗျာအဲ့လိုမျိုးပေါ့ဆိုတော့ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်အဲ့ဒီဗီဒီယိုလေးကိုအတူတူကျွန်တော်တို့အဲကြည့်အောင် Facebook နဲ့ Main ကြီးကိုလည်းတခါတည်းကူပူဇော်ပါတယ်ပတ်သက်ပါတယ်ကျွန်တော်ပတ်စံလည်းမရပါဘူးเนาะ monetize ပါညာလဲလုတ်ကိုမရတာပါလုတ်ရှင်အောင်လုတ်လို့မရပါဘူးအဲပြီးလို့ရှင်တော့ကြော်ညာလဲမဟုတ်ပါဘူးဒါမှမဟုတ် mute မလုပ်ပါနဲ့ကျွန်တော် clip လေးကိုเนาะဒါဆိုတော့ဒါဘယ်လိုပြော educational purpose လို့ပဲပြောရမလားအဲ့လိုမျိုးလုတ်တာဆိုတော့လေဒီတော့အခုကြည်နေတဲ့မိတ်ဆွေတွေအားလုံးလည်းကျွန်တော်တို့ဒီသချင်းလေးကိုတစ်ဖန်ပြန်ပြီးတော့အတူတူကခန်းစားကြည့်ရှုကြပါစို့ပြောပြောချင်းရင်ဝါနဲ့တိုက်ရမယ်ကြည်စုံချင်းရင်စေးရဲ့တိုက်ရမယ်ဒါအားလောကရဲ့သစ္စာတရားလိမ္မာတတ်အောင်မိုင်းမယ်Chicken da ao mau me hu ya me Da Loga ye tissa nya ချင်းရင်ဝါနဲ့တတ်ရမယ်ပြေစုံချင်းရင်စင်ရဲ့တတ်ရမယ်ဒါအားလောကရဲ့သစ္စာတရားလိမ္မာတတ်အောင်မိုင်းမယ်This is our deal.